ကြောင့်ပြောင်နှောင်သောမူတာမျိုးသူတစ်ပါးရဲ့အကျိုးစီးပွားကိုမပြည့်စုံပဲမိမိအပြစ်လွတ်အောင်လိန်ရသောမူတာမျိုးခါကြရင်ဟိုလိန်ရတာသူကိုယ်အပြစ်လွတ်အောင်ပေါ့ကိုယ်ကအပြစ်တွေလှုပ်ထားတယ်ဥပမာတချို့မိသားသမီးတွေဆိုလို့ရှိရင်ဟိုကလပ်တွေဘာတွေသွားလာတယ်အိမ်ကမိဘတွေကဟဲ့မင်းဘယ်ရလာလဲဆိုတော့ကလပ်ကလာလဲပြောမှလိန်မှာလိန်ရမှာလေပြောမှဆိုတော့ကြောက်တယ်လေအဖေကကိုယ်စူမှာရိုက်မှာဆိုတဲ့ခါကျတော့အတငယ်ချင်းအိမ်ကလာတာပါလို့လိန်ပြောတာနော်အဲ့တော့သီလတော့ပြတ်တယ်နော်ဒီလိုတော့ပြဒါပေမဲ့ဒီလိုပြောလိုက်တဲ့ကြောင်ဟိုအဖေတို့မင်းတို့ကဘာထိခဲ့မထိခဲ့ပြောတာမဟုတ်ဘူးဆိုတော့ဒါအပေကြစင်နေလောက်အထိအပြစ်မကြီးဘူးလို့ပြောတာတီလာပြတ်နေနှစ်ပိုင်းကွဲပါစီနော်အပေကြစင်နိုင်တဲ့မူတာဝါဒနဲ့တီလာပြတ်တဲ့မူတာဝါဒလိမ်မီဆိုမှတော့တီလာတော့ပြတ်ပြီပဲနော်လိမ်မီဆိုရင်တော့တီလာကပြတ်ပြီပဲအပြစ်ဖြစ်မျိုးကိုမြင်ရင်မသွားချင်အောင်လက်ပဲပြောဆိုအကျိုးလိုတော့မိဘရဲ့မူတာမျိုးမှာတဲ့အခါကျမိဘတွေကပြောတယ်ဟဲ့မသွားနဲ့ဘာကိုက်လိုက်မညာကိုက်လိုက်မကလေးတွေကိုလေတို့ငငယ်တော့တော့ခဏခဏလိန်ခမ်းတာမိဘတွေစီမှာနော်တရေကြီးကြိုက်မဲတို့ဘာကြီးကလာမဲတို့နော်ရှေ့ကတော့ဒေဝကြီးကလာကြိုက်လိုက်မဲဆိုတာနဲ့ပါလိုက်သေးတယ်ဒေဝဆိုတော့ဘာမဲတော့မသိဘူးနော်အဲဟိုဘက်လမ်းမှာအယူကြီးရှိတယ်လို့ခွေးယူရှိတယ်လို့လိန်တာလိန်တာမိဘတွေကကလေးတွေကိုနော်ကလေးတွေကိုအဲ့တော့မိဘတွေကစပြီးကလေးတွေကိုလိန်ညာပြီးသင်ပေးနေတာပေါ့နော်အလိန်ကအဲ့ဒီကစခဲ့တာပဲအဲ့တော့အဲ့လိုမျိုးကလေးတွေကိုမသွားချင်အောင်လို့မလုချင်အောင်လို့လိန်ပြောရတဲ့ဥစ္စာတွေရှိတယ်တဲ့အဲ့ဒါတွေကပြောလောက်အောင်အပြစ်မကြီးပါဘူးတဲ့တော်တော်သိခါပုတ်ကပြတ်ဖွယ်ရှိတယ်တီလာတော့ပြတ်တယ်နော်တီလာတော့ပြတ်တယ်ဒါပေမဲ့သူများကိုဘာမှထိခိုက်နစ်နာမှုမပါစေတဲ့အတွက်ကြောင့်ကြီးမားသောအကုသို့မဖြစ်ဘူးအပယ်ကျလောက်အောင်မကြီးဘူးလို့ပြောတာအကုသို့မဖြစ်ပြောတာမဟုတ်ဘူးနော်အကုသို့ဖြစ်တယ်အပယ်ကျစင်တဲ့လောက်ဒီကြီးမားတဲ့အကုသို့မဟုတ်ဘူးလို့ပြောချင်တာနော်စကားလည်းနည်းနည်းတရားနားလည်ဖို့လိုအပ်